မန္တလေးတိုင်းပြည်ဦးလင်မြို့တမတော်နီးပညာတက္ကသိုလ်ရှိရှိရက်ွက်ကြီးဆက်နဲ့ရေချမ်းဦးရက်ွက်ရှိပြည်သူပိုင်မြေနေရာတွေကိုစစ်ကောင်စီကလုံခြုံရေးအကြောင်းပြကတင်းယူရန်စူးစမ်းနေတယ်လို့ရက်ွက်နေဒေသခံပြည်သူတွေကပြောပါတယ်။ရေချမ်းဦးရက်ွက်မြေက214ပုံမှာအင်ဂျီပေါင်း1000ခန့်တည်ရှိနေပြီးကော်ဖီဆိုင်တွေတဲခိုရိတ်သားတွေပါဝင်နေကအဲ့ဒီမြေက200ချုပ်ကိုစစ်ကောင်စီကတင်းဆဲရင်ပြင်ဆင်နေတယ်လို့သိရပါတယ်။အခုလိုလုံခြုံရေးအကြောင်းပြကမြေသိမ်းမှုနဲ့ပတ်သက်တဲ့နောက်ဆက်တွဲအခြေအနေကိုတော့ဇန်နဝါရီလ19ရက်နေ့မှာထပ်မံသိရမှာဖြစ်တယ်လို့ရက်ွက်နေဒေသခံတွေကဆိုပါတယ်။ဒါကလုံခြုံရေးအကြောင်းပြတိုင်းတာပဲစစ်တပ်ကဘာလို့မျိုးတဲလာနေလဲ။မျိုးစုံတွေနေဆက်တွေမှာပဲနေရမှာပြည်သူတွေနေတဲ့နေရာကိုချဲလို့ဖြစ်မလားလို့ပြည်ဦးလင်မျိုးကတူက AR တိုင်းကိုပြောပါတယ်။အဲ့ဒီမြေနေရာတွေကိုတပ်ပိုင်မြေဦးစုကတိန်းဆဲရင်ညွန်ကြားတဲ့လှုပ်ရဆာမှာဒုတိယဗိုလ်မှူးကြီးတွေဦးဆောင်ပါဝင်ဖွဲ့စည်းထားတယ်လို့ဒေသတွင်းမီဒီယာတွေကဖော်ပြထားပါတယ်။တိုက်ပွဲကြောင့်အထုတ်ပြင်ရမှာလားစစ်ကောင်စီမြေသိမ်းလို့အထုတ်ပြင်ရမှာလားမသိတော့ဘူးမင်းအောင်လိုင်သားကပြင်ဦးလင်ကကော်ဖီရှင်နေကုန်သိမ်းတယ်အခုဒီနေရာကိုမင်းအောင်လိုင်သမီးမျက်စိကြားတယ်လို့ကြားတာပဲလို့ပြင်ဦးလင်မျိုးကန်တို့ကပြောပါတယ်အဲ့ဒီနေရာမှာ2000ပြည့်နှစ်ကတမတော်အလုံယုံတိဆောက်မယ်လို့ဆိုပါကမြေနေရာတတ်မှတ်ချိန်မှာမြေယာပိုင်ရှင်တောင်သူအများစုကလက်မခံခဲ့တာကြောင့်စီမံကိန်းမဖြစ်မြောက်ခဲ့ပဲစစ်တပ်ကအာဏာသိမ်းပြီးနောက်မြေခွက်တွေကိုပြန်လည်သိမ်းယူရန်စူးစမ်းလာတာဖြစ်တယ်လို့သိရပါတယ်လက်ရှိပြင်ဦးလင်မျိုးဒီနောင်ချိုမြို့နယ်တံပိုးရွာနဲ့ကြောင်မဲလေးရွာတို့မှာစစ်ကောင်စီတပ်နဲ့တောင်အောင်တပ်မတော် DNL ရဲ့အပါအဝင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မန္တလေးပူးပေါင်းတပ်တို့တိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်